အားလုံးပဲမင်္ဂလာပါ Techsta Myanmar မှာကြိုဆိုပါရစေကျွန်တော်ရခိုင်ဗီဒီယိုမှာတော့ကျွန်တော်ရဲ့ blog မှာဒါမျိုး logo လေးကိုဘယ်လိုပြောင်းရမလဲဆိုတာကိုပြပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဒီ logo လေးပြောင်းထားတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီမှာ header section မှာရှိတယ်ကျွန်တော်တို့ဒီမှာ menu တွေကိုဘယ်လိုပြောင်းရမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာပြပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ header section မှာရှိတဲ့ menu တွေကိုပြောင်းဖို့အတွက်ကျွန်တော်တို့ layout ထဲကိုသွားရမှာဖြစ်ပါတယ် layout ကို click လုပ်လိုက်ပါlayout ထဲကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ main menu ဆိုတာရှိပါတယ် main menu ရဲ့ဒီဘက်မှာ link list ဆိုတာရှိပါတယ် link list မှာဒီမှာဘေးမှာ edit နေရာလေးရှိပါတယ်ဒီ edit ကို click လုပ်လိုက်ပါပြီးရင် edit နေရာရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ home တစ်ခုပဲခြံထားပြီးတော့ကျွန်တော်တို့ဒီဟာတွေအကုန်လုံးကိုဖြတ်ထားမှာဖြစ်ပါတယ်ကျွန်တော်တို့ home တစ်ခုပဲခြံပြီးဒီဟာတွေအကုန်လုံးဖြတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလိုချင်တဲ့ menu တွေကိုရေးမှာဖြစ်ပါတယ်ကျွန်တော်တို့ menu တွေရေးဖို့အတွက်ကျွန်တော်ရဲ့ဒီ blog မှာရှိတဲ့အတိုင်းပဲနမူနာလေးရေးပြလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ category ဆိုပြီးရှိပါတယ်ကျွန်တော်ဒီမှာကျွန်တော်ရဲ့ category ရဲ့အောက်မှာဒီမှာ drop down လုပ်လို့ရတယ် menu လေး၅ခုရှိပါတယ်ဒီ menu တစ်ခုချင်းစီရဲ့ဘေးမှာကျွန်တော်တို့ဒီမှာထပ်ပြီးတော့ mini drop down လုပ်လို့ရတယ်ကျွန်တော်တို့ဒီမှာ menu လေးနှစ်ခုစီထပ်ရှိပါတယ်ဒီလို menu ကိုဘယ်လိုဖန်တီးရမလဲဆိုတာကိုကျွန်တော်ပြပြပေးပါမယ်ကျွန်တော်ဒီ layout ထဲကိုသွားပြီးတော့ကျွန်တော် home တစ်ခုပဲခြံထားပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာ add new item ဆိုတာလေးကို click လုပ်လိုက်ပါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာ site name ကိုပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာကျွန်တော်ရဲ့ဒီ blog မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ tutorial ရဲ့ category ဆိုပြီးပေးထားရရှိပါတယ်ဒီမှာလည်း item ပဲပေးလိုက်ပါမယ်tutorial category ဆိုပြီးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ site URL ဆိုတဲ့နေရာမှာတော့ကျွန်တော်တို့ link ချိတ်ဖို့အတွက်ကျွန်တော်တို့ post တွေမတင်ရသေးတဲ့အတွက်ကျွန်တော်တို့ဒီ URL နေရာမှာတော့ hash ပဲထားလိုက်ပါမယ်ပြီးဆိုရင်ကျွန်တော်တို့ဒီမှာတရားကို save လုပ်ပေးလိုက်ပါပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ tutorial category ရဲ့အောက်မှာ drop down လေးတွေထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ WordPress blog ဒါလေးတွေကျွန်တော်ရိုက်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ add new item ကိုပဲ click လုပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ blog website tutorial ဆိုပြီးရိုက်လိုက်ပါမယ်ဒီမှာ blog website ကိုရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ site URL မှာဘာမှမရှိသေးတဲ့အတွက်ကျွန်တော်တို့ဒီ hash ပဲထားလိုက်ပါမယ်ဒါတွေကိုကျွန်တော်ဘယ်လိုထည့်ရမလဲဆိုလို့ရှိရင်နောက်မှကျွန်တော်ပြပြပေးပါမယ်ကျွန်တော်ဒီ hash ရဲ့ရှေ့မှာကျွန်တော်တို့ဒီမှာ dash လေးတစ်ခုထားလိုက်ပါမယ် dash လေးတစ်ခုထားပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ save လုပ်ပြီးလိုက်ပါပြီးရင်ဒီကောင်ကို save လုပ်ပြီးတော့ကျွန်တော်တို့ blog မှာဘယ်လိုဖြစ်နေပြီလဲဆိုတာကိုသွားကြည့်ပါမယ်ဒီအားဆိုရင်ဒါကျွန်တော်တို့ဒီမှာ original menu လေးတွေဖြစ်ပါတယ်ဒီ original menu လေးတွေကိုကျွန်တော်တို့ဆောင်းတော့ layout ထဲဝင်ပြီးပြင်ထားတဲ့ဥစ္စာဘယ်လိုရှိလဲသိချင်လို့ရှိရင်ကျွန်တော်တို့ refresh လုပ်ကြည့်ပါမယ်နောက်ဒီမှာ refresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ home ဆိုတာရှိတယ် tutorial category ဆိုတာရှိတယ်ဒီမှာ blog website ဆိုပြီးတော့ဖြစ်နေတယ်ဒီ tutorial category ရဲ့အောက်မှာ drop down အနေနဲ့ရောက်မလာသေးဘူးဒါဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ဆောင်းတော့လုပ်လိုက်တဲ့အထဲမှာကျွန်တော်တို့ဒီမှာ tutorial category ပြီးတော့ဒီ blog website ဆိုတဲ့ရှေ့မှာကျွန်တော်တို့ dash လေးတစ်ခုထားရမှာဖြစ်ပါတယ် dash လေးတစ်ခုထားပြီးတော့ save လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဆောင်းတော့ site URL မှာကျွန်တော်တို့ hash ပဲထားပါမယ်ပြီးရင်ကျွန်တော်တို့ save လုပ်လိုက်ပါမယ်ပြီးရင်ထပ်ပြီးတော့ save လုပ်လိုက်ပါကျွန်တော်တို့ဒီတိုင်းဆိုလို့ရှိရင်ကျွန်တော်တို့ဒီ category ဒီ menu တွေရဲ့ရှေ့မှာ dash မပါဘဲနဲ့ကျွန်တော်ဆောင်းတော့ရိုက်ထားလိုက်လို့ရှိရင်တရား drop down အနေနဲ့ရောက်မလာပါဘူးကျွန်တော်ဆောင်းတော့ blog ထဲ layout ထဲကိုသွားပြီးတော့ blog website ရဲ့ရှေ့မှာ dash လေးတစ်ခုခံလိုက်တဲ့အခါမှာကျွန်တော်တို့ tutorial category ရဲ့အောက်မှာဒီ blog website ဆိုတဲ့ဥစ္စာ drop down menu အနေနဲ့ရောက်လာမှာဖြစ်ပါတယ်ကျွန်တော်ဒီမှာ refresh လုပ်ပြပါမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ home ရှိမယ် tutorial category ရဲ့အောက်မှာ blog website ဆိုတာ drop down အနေနဲ့ရောက်လာပြီဖြစ်ပါတယ်ကျွန်တော်တို့ဒီမှာ category တစ်ခုချင်းစီရဲ့အောက်မှာဒီလို drop down တစ်ခုအနေနဲ့ရောက်ရှင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကိုလိုချင်တဲ့ menu ရဲ့ရှေ့မှာ dash လေးတစ်ခုခံပြီးတော့ရိုက်ရမှာဖြစ်ပါတယ်ကျွန်တော်ဒီ blog website ရဲ့ဒီဘက်မှာထပ်ပြီးတော့မှကျွန်တော်တို့ဒီ blog website ထဲမှာအခွဲလေးတွေထပ်ပြီးတော့ကျွန်တော်ဒီ blog မှာထားသလိုမျိုးပဲထားချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ
ထပ်ပြီးတော့ကျွန်တော်တို့၄ယောက်တည်းကိုသွားပြီးတော့ပြင်ဆင်ရမှာဖြစ်ပါတယ် main menu တွေကိုသွားမယ်ပြီးရင် link list တွေကိုသွားပြီးတော့ကျွန်တော်တို့ဒီမှာ edit ကို click လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ blog website ဆိုပြီးရှိနေပါတယ် blog website ဆိုရဲ့ရှေ့မှာကျွန်တော်တို့ဒီမှာ dash တစ်ခုရှိပါတယ်နောက်ကျွန်တော်တို့ new item တွေကို click လုပ်ပြီးတော့ကြာတော့ကျွန်တော်တို့ blog website extra ဆိုပြီးရေးလိုက်ပါမယ် blog extra ပဲရေးလိုက်ပါမယ်ရေးပြီးသွားပြီဆိုရင်ကျွန်တော်တို့ site URL ကတော့ check စရာ link မရှိသေးတဲ့အတွက်ကျွန်တော်တို့ hash ပဲထားပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ blog website ရဲ့အခွဲလေးဖြစ်ရှင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ blog website ရှေ့မှာ dash တစ်ခုထားလို့ရှိရင်ကျွန်တော်တို့နောက် blog extra ဆိုတဲ့ရှေ့မှာ dash လေးနှစ်ခုထားလိုက်ပါမယ်ပြီးရင်ကျွန်တော် save လုပ်လိုက်ပါမယ်ပြီးရင်ထပ်ပြီးတော့ save လုပ်လိုက်ပါထပ်ပြီး save လုပ်ထားလို့ရှိရင်ကျွန်တော်ဒီ blog မှာမြင်ရတဲ့အတိုင်းပဲဒီမှာ category ရဲ့အောက်မှာ menu တစ်ခုရှိမယ်ဒီ menu ရဲ့ဘေးမှာအခွဲလေးထပ်ရှိမယ်ဒီလိုဖြစ်ပါတယ်ကျွန်တော်ဒီမှာ၄ယောက်တည်းကိုပြန်သွားပြီးတော့ကျွန်တော်တို့ပြင်ဆင်ထားတာပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ blog ကိုသွားပြီးတော့ refresh လုပ်ကြည့်လိုက်ပါမယ် blog ကိုသွား refresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ tutorial category ဆိုတဲ့ဘေးမှာကျွန်တော်တို့ဒီမှာ blog website ဆိုတဲ့ menu လေးတစ်ခုရှိပါတယ်ထပ်ပြီးတော့ drop down အနေနဲ့ထပ်ရှိတာကျွန်တော်တို့ထည့်လိုက်တဲ့ blog extra ဆိုတဲ့ဥစ္စာလေးက drop down အနေနဲ့ရှိနေပြီဖြစ်ပါတယ်ကျွန်တော်တို့ဒီလိုပါပဲကျွန်တော်တို့ဒီ tutorial category ရဲ့ခေါင်းစဉ်အကြီးရဲ့အောက်မှာ blog website tutorial အပြင်ကျွန်တော်ဒီ blog မှာထားသလိုမျိုးပဲ WordPress Photoshop ဒီ Microsoft Premiere Pro ဒါမျိုးလေးတွေထားနေတယ်ဆိုလို့ရှိရင်လည်းလွယ်ပါတယ်ကျွန်တော်ဒီ၄ယောက်ထဲကိုသွားပြီးတော့ကျွန်တော် main menu တွေကိုသွားလိုက်ပါမယ် main menu တွေသွားပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ tutorial category ဆိုတာရှိပါတယ်ဒီကောင်ကို new item တွေကိုလွှတ်လိုက်ပါပြီးလို့ရှိရင် log ပြီးသွားပြီဆိုလို့ရှိရင် WordPress ပေါ့နော် WordPress ကိုလုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ link နေရာမှာတော့ hash ပဲထားလိုက်ပါမယ်ဒီမှာကျွန်တော်တို့ WordPress ကိုဘယ်လိုထားချင်တာလဲဆိုရင်ကျွန်တော်ဒီမှာထားသလိုမျိုးပဲခေါင်းစဉ်အကြီးရဲ့အောက်မှာခေါင်းစဉ်အခွဲလေးတစ်ခုအနေနဲ့ထားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ dash လေးတစ်ခုထားပြလိုက်ပါမယ်ပြီးရင် save လုပ်လိုက်ပါပြီးရင်ဒီဥစ္စာက blog website ရဲ့အောက်မှာထားချင်တာဖြစ်တဲ့အတွက် blog website ရဲ့အောက်ကိုပို့လိုက်ပါပြန်ပို့ပြီးသွားပြီဆိုရင်ကျွန်တော် save လုပ်လိုက်ပါမယ်ကျွန်တော်တို့ရဲ့ page ကိုကျွန်တော်တို့ရဲ့ blog ကိုသွားပြီးတော့ refresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့အစောကပြင်ဆင်ထားတဲ့အတိုင်းတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ blog website ဆိုပြီးရှိမယ် WordPress ဆိုပြီးရှိပါမယ်ဒီမှာကျွန်တော်တို့ WordPress ကဒီဘက်ဘေးမှာရောက်သွားတာဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ၄ယောက်ထဲမှာပြင်တော့ကကျွန်တော်တို့ဒီ blog extra ဆိုတဲ့ဥစ္စာလေးရဲ့ dash တစ်ခုကဒီ WordPress ကအောက်ကိုရောက်သွားတဲ့အတွက်ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်လည်း WordPress ရဲ့အခွဲလေးအနေနဲ့ရှိနေတာဖြစ်ပါတယ် blog ရဲ့အခွဲအနေနဲ့ရှိနေတယ်ဆိုလို့ရှိရင် blog ရဲ့အောက်ကိုထားရမှာဖြစ်ပါတယ်ဒါလေးပေါ်တင်လိုက်မယ်ပြီးရင် save လုပ်လိုက်ပါပြီးရင်ကျွန်တော်တို့ blog ကိုသွားပြီးတော့ refresh လုပ်ကြည့်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ blog website ရဲ့ဘေးမှာ blog extra ဆိုပြီးရှိနေပြီဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့ထည့်လိုက်တဲ့အတိုင်းပဲကျွန်တော်တို့ဒီမှာနှစ်ခုရှိနေပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီမှာ blog ကိုသွားပြီးတော့လုပ်တဲ့အခါမှာ main menu ရဲ့အောက်မှာ drop down အနေနဲ့ရှိမယ် drop down ရဲ့ဘေးမှာ mini drop down ထားရဲ့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့သွားမယ်ဆိုလို့ရှိရင်လည်းဒီမှာ main menu ရှိမယ် main menu ရဲ့အောက်မှာ drop down ရှိမယ် drop down ရဲ့အောက်မှာ mini drop down လေးတွေကိုဘယ်လိုလုပ်ရမလဲဆိုတော့ပြောပြပေးခဲ့တာဖြစ်ပါတယ်နောက်ကျွန်တော်တို့ဒီမှာ LAN offline tutorial ဆိုပြီးတော့ကျွန်တော်တို့ဒီမှာထားသလိုမျိုးခေါင်းစဉ်အကြီးအနေနဲ့ပြန်ထားခြင်းတယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့၄ယောက်ထဲကိုပြန်သွားပါမယ်ပြီးရင် main menu တွေကိုသွားပြီးတော့ link list ကပြီးရင် edit section ကို click လုပ်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာခုလိုချင်တဲ့စာကိုရိုက်လိုက်ပါဒီ icon site URL မှာတော့ကျွန်တော် link မချိတ်ပြသေးပါဘူးတင်ထားတဲ့ post မရှိသေးတဲ့အတွက် link ချိတ်လို့မရသေးပါဘူးဒီဟာကျွန်တော် menu တွေကိုဘယ်လိုလောက်အောင်လဲဆိုတော့ပြောပြပေးနေတာဖြစ်ပါတယ်အမျိုးထားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ save လုပ်ပေးလိုက်ပါ save လုပ်ပြီးရင်ထပ်ပြီးတော့ save လုပ်လိုက်ပါပြီးရင်ကျွန်တော်တို့ရဲ့ page ကို refresh လုပ်ကြည့်ပါမယ် refresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာrefresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာဆောင်းနှံထားတဲ့
နော်ဒီမှာ language tutorial ဆိုတာလေးက menu အကြီးအနေနဲ့ရှိနေတာဖြစ်ပါတယ်နောက်ကျွန်တော်တို့ရဲ့ blog ကိုထပ်သွားကြည့်မယ်ဆိုလို့ရှိရင်ဒီ language tutorial အောက်မှာဒါမျိုး drop down လေးတွေထားခြင်းနေဆိုလို့ရှိရင်လည်းကျွန်တော်တို့ layout တွေကိုပဲသွားပြီးတော့ main menu တွေကိုသွားပါမယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ new item ကို click လုပ်ပြီးတော့ဒီ language tutorial ရဲ့အောက်မှာဗာထားချင်တာလဲဆိုလို့ရှိရင်ကိုလိုချင်တဲ့စာကိုဒီမှာရိုက်ပြီးတော့ထားလို့ရပါတယ်ကျွန်တော်တို့ဒီ language tutorial အောက်မှာ mini drop down အနေနဲ့ထားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ site name ရဲ့ရှေ့မှာကျွန်တော်တို့ dash လေးတစ်ခုခံပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာ site URL မှာတော့ကျွန်တော်တို့ hash ပဲထားလိုက်ပါမယ်ပြီးရင် save လုပ်လိုက်ပါပြီးရင်ထပ်ပြီးတော့ save လုပ်ပေးလိုက်ပါကျွန်တော်တို့ရဲ့ page ကို refresh လုပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ software မှာ change ထားတဲ့အတိုင်းလေးရနေပြီဖြစ်ပါတယ်ဒီမှာဆိုရင် language tutorial အောက်မှာ drop down ရောက်လာပြီဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ tutorial 1မှာလည်းအတူတူပါပဲဒါမျိုးလေး menu အကြီးဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ link list တွေကိုသွားပြီးတော့ menu အကြီးအနေနဲ့သုံးမယ်ဆိုရင်ကျွန်တော်တို့ဒီ menu နေရာမှာကျွန်တော်ဒီ new item တွေကိုသွားပြလိုက်ပါမယ်ဒီမှာကျွန်တော်တို့ site name နေရာမှာ menu အကြီးဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီရှေ့မှာ dash တွေခံရမလို့လို့လိုပဲကိုပေးခြင်းတဲ့နာမည်အတိုင်းပေးပြီးတော့ရိုက်လိုက်လို့ရတယ်ပြီးရင် save လုပ်လိုက်ရင်ကျွန်တော် menu အကြီးအနေနဲ့ရောက်လာမှာဖြစ်ပါတယ် drop down အနေနဲ့ရောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ site name ရဲ့ရှေ့မှာ dash တစ်ခုခံလိုက်တာနဲ့ဒီ site name တွေကကျွန်တော်တို့ဒါ drop down အနေနဲ့ရလာမှာဖြစ်ပါတယ်နောက်ကျွန်တော်တို့ mini drop down ဖြစ်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ site name ရဲ့ရှေ့မှာ dash တစ်ခုခံလိုက်တာနဲ့ mini drop down ဖြစ်သွားမှာဖြစ်ပါတယ်နောက်ဒီ tutorial မှာတော့ကျွန်တော်ဒီထိပ်မှာရှိတဲ့ header section မှာရှိတဲ့ menu လေးတွေကိုဘယ်လို edit လုပ်ရမလဲဘယ်လိုပြင်ဆင်ရမလဲဘယ်လို drop down လုပ်ရမလဲ mini drop down ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြပြပေးခဲ့တာဖြစ်ပါတယ်နောက် tutorial မှာတော့ကျွန်တော်ဒီမှာဒီ footer section မှာရှိတဲ့ကျွန်တော်ဒီ logo လေးနဲ့ဒီစာလေးတွေကိုဘယ်လိုပြောင်းရမလဲဆိုတာကိုပြပြပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကဒီလောက်ပါပဲ